တတိယပုံမှန်အစည်းအဝေးပြီးစဘူသီရိဆောင်မှာမီဒီယာတွေနဲ့တွေ့ဆုံခဲ့ရမှာတော့အစိုးရနဲ့ဝန်ကြီးဌာနတွေကြားလွှတ်တော်ကထိန်းချုပ်နိုင်ရလားဆိုတဲ့မေးခွန်းနဲ့66ဂါးကြီးနဲ့ပတ်သက်တာတွေကိုမေးမြန်းခဲ့တာတွေကိုပြန်လည်ဖြေကြားထားတာပါ19ရက်တိုင်ကျင်းပခဲ့တဲ့တတိယပုံမှန်အစည်းအဝေးကာလမှာကျယ်ပွင့်ပြမေးခွန်း118ခုမေးမြန်းခြင်းနဲ့ဖြေကြားခြင်းကျယ်ပွင့်မပြမေးခွန်း154ခုကိုဖြေကြားခြင်းများဆောင်ရွက်နိုင်ခဲ့ပြီးအရေးကြီးဆိုတစ်ခုပါဝင်စုစုပေါင်း10ခုတင်သွင်းနိုင်ခဲ့သလိုမှတ်တမ်းတင်အစို6ခုနဲ့ဆက်လက်ဆွေးနွေးရန်အစို4ခုတို့ဆွေးနွေးနိုင်ခဲ့တယ်လို့ထုတ်ပြန်ခဲ့ပါတယ်။စတင်ဆွေးနွေးခဲ့တဲ့ဥပဒေကျန်18ခုထဲက9ခုအတည်ပြုနိုင်ခဲ့ပြီးဥပဒေကျန်10ခုကျန်ရှိနေသေးတယ်လို့လည်းဆိုပါတယ်။အစိုးရနဲ့လွှတ်တော်ကြားအပြန်အလှန်ထိန်းချုပ်မှုနဲ့ပတ်သက်ပြီးသတင်းထောက်တွေရဲ့မေးမြန်းမှုကိုအခုလိုပြန်လည်ဖြေကြားထားပါဗျာ။ဝန်ကြီးဌာနတွေ check in ပဲနဲ့လုပ်နေတာမလုပ်နိုင်တာဆိုတာကတော့ကျွန်တော်ထင်ပါတယ်ကျွန်တော်အထူးတို့လေးပြောတော့မလို့ပါဘူး။ကျွန်တော်ခုဟလာကျွန်တော်တို့တော့မှပြောဆိုလုပ်ခဲ့နေတာအားလုံးမြင်တာထင်တာပါလေ။ဟလာဘလို့ check in ပဲနဲ့လုပ်ထားတယ်မလုပ်ထားလဲ။ကျွန်တော်ဘလို့ပြောမှလဲဟိုဘက်လိုက်လားမလိုက်လား။အလုံးမြင်တာထင်တာရှိတယ်လို့ကျွန်တော်ထင်ပါတယ်။ကျွန်တော်လွတ်တော်ဆိုင်ရာဥပဒေမျိုးတွေနဲ့မညီဘူး။စီမီစီကနဲ့မညီဘူးဆိုရင်ကျွန်တော်ဒါမြည်စုပုံမျိုးဆိုဒါကျွန်တော်နာမည်ကဆောင်ရွက်လာရှိပါတယ်။လက်တလောမီဒီယာသမားတွေအပြင်နိုင်ငံရေးသမားတွေအများဆုံးအရေးယူခံနေရတဲ့ပုံမှန်66ဂါးကြီးနဲ့ပတ်သက်ပြီးဥက္ကဋ္ဌရဲ့အမြင်ကိုဝိုင်းဝန်းမေးမြန်းခဲ့တာကိုလည်းဖြေကြားခဲ့ပါသေးတယ်။66ဂါးကြီးကျွန်တော်တို့ဒုတိယကြိမ်လွတ်တော်တဲ့တန်းမှာပြန်ထမ်းခဲ့တဲ့ဥပဒေမျိုးဟုတ်ဘူး။ဒါတော့ချက်ချင်းနဲ့အာဝတိမှုတဲ့။ဒါကပထမကြိမ်ပြန်ထမ်းခဲ့ဖို့ကရုပ်အပ်တော့ပြန်ထမ်းခဲ့တာ။ဒီလိုဥပဒေမျိုးကနိုင်ငံထဲမှာရှိမရှိတဲ့နိုင်ငံမရှိပါဘူး။ဒီလိုရှိတယ်။အခုဒီမိုကရေစီဟိုလာဘွေးကြီးလို့ပြောနေတဲ့အမေရိကန်တို့အိန္ဒိယတို့လည်းရှိပါလား။မရှိပါဘူးရှိပါဘူး။ဥပဒေရဲ့ definition အဓိပ္ပာယ်ကဥပဒေဆိုတာတရားမျှတစီရင်စီကံမိန့်ညွှန်ကြခြင်းတရားမျှတဥပဒေဆိုတရားမျှတတရားမျှတတဲ့ဆိုတာဘာလဲလို့ပြောလို့ရှိရင်လူလက်စွာကျုံ့ဝင်ရှိပါတယ်လူလက်စွာရေးဝင်ရှိပါတယ်လူလက်စွာထုတ်ပေါ်ရှိပါတယ်လူလက်စွာဘုရားကလည်းရှိပါတယ်သို့တော့အဲ့ဒီလူလက်စွာဆိုတဲ့နေရာမှန်ကန်နဲ့ကြောင်တရားဖြစ်ကြမယ်ပြီးကြတဲ့အထောက်အထားရှိရမယ်။မှန်ကန်တဲ့အကြောင်းတရားမဟုတ်ပြီးကြတဲ့အထောက်အထားမရှိဘဲနဲ့လူတွေဘသားကိုဂုံသိက္ခာကြအောင်ပြောခြင်းလိုပြောမယ်။အသေးပြည့်အောင်ဆိုခြင်းလိုဆိုမယ်။ရုပ်ဆွာအဆိုးကတော်မယ်ဆိုရင်ကျွန်တော်တို့ကအဲ့ဒီလူပဲသူ့မှာပြောဝင်ရှိသွားတယ်လို့သူ့မှာတောင်းရင်လည်းရှိရတယ်။အဲ့တော့ကိုတို့တော့ပြောတော့ပြောပါစေ၊သူ့အတူပြောခံ။ပြောတဲ့သူတွေကဘာတောင်းယူမှုမရှိဘူးဆိုရင်ဥပဒေရဲ့သဘောကအဲ့ဒါဥပဒေမဟုတ်တော့ဘူး။ဥပဒေဆိုမှသူ့မှာပြောဝင်ရှိလို့သူ့မှာတောင်းယူရမယ်။ကိုမှာဥပဒေသူ့ပြောဝင်ရှိလို့သူ့ဘက်ကလည်းဥပဒေရကာကွယ်ဝင်ခံစားပိုင်ခွင့်ရှိရတယ်။